ဒီကိစ္စလေးလုံးမယ်ဆိုတော့ကျွန်တော်လည်းပါဝင်ခြင်းပါတယ်။အဟုတ်ဟုတ်ကဲ့အခုမှလည်းအခုလောလောဆယ်တော့ဟိုပွဲပါမယ့်တင်တဲ့အထဲမှာတော့ကျွန်တော်ဖွဲ့လည်းနာမည်မပါဘူးပေါ့နော်။အဟုတ်ကဲ့အဲ့လိုမပါဘူးဖြစ်နေတာပဲ။အခုနောက်ပါတယ်ဒါမဲ့အခုတောင်းတဲ့ရနေ့ပေါ့။ဒီလိုတွေ့တော့အဲ့တဲ့ဖြစ်နေကျွန်တော်လာပါမယ်။အဟုတ်ဟုတ်ကဲ့ဒီကိစ္စလေးဆင်ပြေလို့ရှိနေကျွန